ဆောင်ရတာတကယ်ကိုကြာလုံးနေမင်းနဲ့တွေ့ဖို့အချိန်တွေကလိတ်လိုပဲသွားနေတယ်မန်ထဲမှာကိုပြန်ကြည့်ပြီးပြုံးမိတာအချစ်ရဲ့ယောဂလက္ခဏာတွေဆွဲကပ်နေပြီလားဖုန်းလေးလာရင်ပဲရင်ထဲမှာဒိန်ကနေအတန်ချိုလေးကတန်လိုက်တစ်ခုလိုပဲဆွဲငင်နေတယ်အဝေးကိုမသွားနိုင်အောင်လေကြွားရင်ခုန်တန်တွေတီးခံမင်းလေးနာနာရှိရင်အားလုံးက okay တယ်ကဘာကြီးတပတ်ပတ်လေးမင်းကလာဆုံးပဲဒီချက်တွေကရှက်စင်လို့ပဲတကူလုံးတုံခါစေတယ်လမ်းလျှောက်ရင်လည်းမင်းလက်ကိုအမှတ်မထင်စုပ်ကိုင်းမယ်မင်းပါပြင်းလေးနီမြန်းသွားတာမြင်ရင်ပိုချစ်တယ်ဘေးနာကလူတွေကဘယ်လိုပဲကြည်နေပါစေတို့နှစ်ယောက်ရဲ့ကဘာလေးကပန်းချီကားတစ်ချက်လိုပဲစနေရကလုတ်တွေပေါ်မှာကခုန်နေတဲ့လက်ချောင်းလေးတွေလိုငါနှလုံးသားထဲမှာမြဲတမ်းနေရာယူထားတဲ့ရိုးရိုးလေးနဲ့စမ်းကြဲတဲ့တို့ရဲ့အချစ်ဇလန်း